ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဖက်စီ TV ကနေကြိုဆိုပါရစေဒီတစ်ခါဖက်စီပရိသတ်ကြီးကိုပြပြပေးချင်တာကတော့ဖုန်းနဲ့မကွာတမ်းရှိနေပေမဲ့ဒါတွေကိုသင်မသိသေးဘူးလားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်တို့တွေဟာဖုန်းတွေကွန်ပျူတာတွေသုံးနေကြပေမဲ့ဒီ electronic ပစ္စည်းတွေနဲ့ပတ်သက်ပြီးတစ်ခါတည်းမေးရနေတာမျိုးတွေရှိတတ်ကြပါတယ်ဖုန်းကိုအမြဲတမ်းသုံးနေကြနေပေမဲ့ update မလုပ်တာတို့ reset မချမိတာတို့တွေဖြစ်တတ်ပါတယ်တတန်းကုံဆုံးလွယ်တဲ့ဒီပစ္စည်းတွေကိုကယူမဆိုင်ဘူးဆိုရင်သူတို့လေးတွေရဲ့တတန်းကအသင်ထင်တာထပ်ပေါ်ပြီးတိုးသွားပါလိမ့်မယ်။ဒါကြောင့်အစ်ဖုန်းနဲ့ပတ်သက်ပြီးဒါတွေမလုပ်ရသေးရင်အခုပဲစလုပ်ကြည့်လိုက်ရအောင်။ဘာလဲဆိုတာတော့ဆက်ပြီးနောက်ထောင်ကြည့်လိုက်ပါအောင်။ပထမဆုံးတစ်ချက်ကတော့ဖုန်းကို update လုပ်ခြင်းပါ။အပေါ်မှာပြောခဲ့သလိုပဲကျွန်တော်တို့တွေကဖုန်းကိုအမြဲကိုင်နေကြပါရဲ့။ update လုပ်ဖို့တတိပေးလေမိမိရောနဲ့မလုပ်ဘဲဒီတိုင်းတုံ့ပြန်နေတတ်ပါရဲ့။တကယ်တော့ဒါကမကောင်းပါဘူး။ဖုန်းက update တောင်းတိုင်းလိုက်လုပ်ပေးနေဖို့လိုအပ်ပါတယ်။ဒါမှဖုန်းကအရေးကြီးတဲ့အချက်လက်တွေကိုကောက်ွယ်ပေးနိုင်မယ်ဖြစ်သလိုအစစ်မြစ်နည်းပညာတွေထည့်သွင်းက feature အသစ်တွေလည်းထည့်သွင်းရတာပိုပြီးအဆင်ပြေသွားပါလိမ့်မယ်။ဒါကြောင့်တင့်ဖုန်းက update လုပ်ခိုင်းတဲ့အခါသတိလက်လွတ်မနေဘဲဆက်ချင်း update လုပ်ပါ။နောက်တစ်ချက်ကတော့ reset ချဖို့မိနေခြင်းပါ။ဖုန်းတွေကလည်းအနားယူဖို့လိုအပ်ပါတယ်။ဒီရောညရောတုံးနေပြီးသူတို့ကလည်းအပြန်ဖြည့်ဖို့မလုပ်ဘူးဆိုရင်အဆင်ပြေနိုင်ပါဘူး။ဒီစတက်တစ်ခါမှမချပဲစတိုက်သုံးနေရဟာဖုန်းအတွက်ကောအထက်ရ data တွေအတွက်ပါနှောင့်နှင်းစေပါတယ်။ဒါကြောင့်ဒီဘက်ကိုနှစ်ခါလောက်တော့ reset ချပေးသင့်ပါတယ်။နောက်တစ်ချက်ကတော့ application တွေကိုတိကျမစီစမ်းမဲ့ download ဆဲခြင်းပါ။ app ကောင်းတွေကိုအားလုံးလိုလိုချင်ကြပြီး internet ကလည်း download တွေအလွယ်တကူဆွဲတက်ချရပါတယ်။ဒီလို download ချရတဲ့အခါသတိမထားမိရင်တင်းရဲ့ဖုန်းအဟက်ခံရတတ်ပါတယ်။တချို့သော hacker တွေကတင်းရဲ့ကိုယ်ရေးကိုယ်တိုင်အချက်လက်ကအစတောင်းလို့ရှိပါတယ်။ဒါကိုသတိမထားမိပဲ download ချမယ် install လုပ်လိုက်မယ်ဆိုရင်သိရတဲ့ data တွေအကုန်ပါသွားနိုင်ပါတယ်။တခါတရံ virus တွေတောင်ကြံခဲ့နိုင်ပါသေးရဲ့။ဒါကြောင့် app တွေကို download ချတဲ့အခါမှာသူတောင်းတဲ့အချက်လက်တွေကိုသေချာစစ်ဆေးကြည့်ပြီးမှအလောင်းလုပ်သင့်ပါတယ်။နောက်တစ်ချက်ကတော့ fake app တွေကို install လုပ်မိခြင်းပါ။ဥပမာ fast charging ဆိုတဲ့ app တချို့ဟာတကယ်အားသွင်းတာမမြန်သေးပဲဖုန်း battery ကိုကောင်ပျက်စီးစေပါသေးရဲ့။ဒါကြောင့်ဖုန်းအတွက်တကယ်မလိုအပ်ဘူးဆိုတဲ့ update အများကြီးထည့်မထားပါနဲ့အကုန်လုံးက fake မဟုတ်နိုင်ပေမဲ့ကိုသုံးကြည့်လို့ဘာမှမထူဘူးဖုန်းရဲ့ပုံပျက်စီးလာလို့ခံစားရရင်တော့ဖျက်ပစ်လိုက်တာအကောင်းဆုံးပါပဲနောက်တစ်ချက်ကတော့ anti virus app တွေကို down ချင်ပါဖုန်းထဲက virus တွေကိုသိစေနိုင်နေဆိုတဲ့အသည့်နဲ့ကျွန်တော်တို့တော်တော်များများဟာ anti virus app တွေကို download ချခဲ့ပူးကြပါရဲ့တကယ်ပဲ virus တွေကိုရှင်းလင်းသွားရဲ့လားဒီ app တွေကိုဖုန်းထဲထည့်ထားမယ်ဆိုရင်ဖုန်းမှာဝင်ပို့ပြီးသွားရုံကအပြင်ဘာမှဖြစ်မလာနိုင်ပါဘူးဖုန်းဘက်တွေကိုလည်းကြာရှည်မခံစေဘူးလို့လေ့လာတွေ့ရှိခဲ့ရပါတယ်ကိုယ့်ရဲ့ဖုန်းကိုတစ်ပတ်တစ်ခါ reset ချပေးမယ်မလိုအပ်တဲ့အချက်လက်တွေကိုပုံမှန်လေးဖြတ်သွားပေးမယ်ဆိုရင်ဖုန်းကိုလည်းတန့်ရှင်းပြီးသားဖြစ်သလိုဖုန်းရဲ့တတန်းကိုလည်းကြာရှည်ခံစေပါတယ်ဒီလိုဘူးသူတရရဝရအကြောင်းအရာနဲ့အတူအလှပနဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေလာကြကြတွေကိုမရှိုးနိုင်အောင်တိစက်ပေးသွားအောင်မှာဖြစ်လို့ Bestie TV ကိုအမြဲဆောင်ကြည့်အားပေးဖို့မမေ့နဲ့နော်